kawi cha mi dai nga ati khan sa ya with an upbeating eye and back for chase on gandwa the yama so pia ka chain chain khan sa na long da me twa ta pe mong mya na song da ka we me twa dong nga yu ji dia lo he ပြုံးများမတွေ့ရတော့ခါစိတ်တွေဟာအတွေ့အထိနှိမ့်စလို့နေတည့်ရတို့ရှေ့ကြဆဲအစိတ်တလုံးနေရေဖြေးစေးလဲမရှိတော့ပါဘူးအရှုံးမြလဲမတွေ့တော့ပါဘူးဆုံးမဲ့တဲ့လမ်းကိုတန်းနေရှောက်ပြီးဆုံးပြချက်မပေးခဲ့ပါသေးချမသိလေးနေရဝလင်းပြောက်တော့တယ်လို့မင်းမစားကပြောတဲ့စကား